တတလောနေဩဝရစာပထမဆောင်အခန်းကြီး1အငယ်1မှ4ပောလုတိလွန်နုတိမောသေးတို့သည်ခမည်းတော်ဖခင်နှင့်သခင်ယေရှုခရစ်၌တည်ရှိသောတတလောနေမြို့သားအသင်းတော်ကိုကြားလိုက်ပါ၏သခင်ယေရှုခရစ်နှင့်ငါတို့အဖတည်းဟုသောဖခင်သခင်ထံတော်ကယေရှုတော်နှင့်ညီတချင်းသည်တင်တို့၌ရှိပါစေသောငါတို့အဖတည်းဟုသောဖခင်သခင်ရှိတော်၌တင်တို့သည်ယုံကြည်သောစိတ်နှင့်အကျင့်ကိုကျင့်ခြင်းချစ်သောစိတ်နှင့်ကြိုးစားအထုတ်ခြင်းငါတို့သခင်ယေရှုခရစ်ကိုမျှော်လင့်သောစိတ်နှင့်တည်ကြည်ခြင်းတို့ကိုငါတို့သည်အစင်မပြအောင်မေ့လျက်ဖခင်သခင်ချစ်တော်မူသောညီကိုတို့တင်တို့ခံရသောရွေးကောက်တော်မူခြင်းကိုသိလျက်တင်တို့အပေါင်းကိုအကြောင်းပြုသည်ဖြင့်ဖခင်သခင်၏ယေရှုတော်ကိုကာလအစဉ်ချီးမွမ်း၍တင်တို့အဖို့လို့ငါဆုတောင်းပတ္ထနာပြုလျက်နေကြ၏အငယ်9မှ10ငါတို့သည်တင်တို့နှင့်အတူနေသောအခါတင်တို့အတွက်အဘယ်သို့သောသူဖြစ်သည်ကိုတင်တို့သိကြသည်နှင့်အညီငါတို့ဟောပြောသောအေဝံဂေလိတရားသည်တင်တို့၌စကားတက်တက်ဖြစ်သည်မဟုတ်တကောနှင့်၎င်းတန်ရှင်းသောဝိညာဉ်တော်နှင့်၎င်းဝိစီကိစ္စမရှိဘဲအမှန်တည်ခြင်းနဲ့၎င်းပြည့်စုံသောတရားဖြစ်၏။သင်တို့သည်ကြီးစွာသောဆင်းရဲခြင်းကိုခံရတော်လေ။တန်ရှင်သောဝိညာဉ်တော်နှင့်ဆိုင်သောဝမ်းမြောက်ခြင်းနှင့်တကွနှုတ်ကပတ်တရားတော်ကိုခံယူ၍ငါတို့ကဲ့သို့သောသူတခင်ဖျားကဲ့သို့သောသူဖြစ်ကြ၏။တို့ဖြစ်၍မာကေဒိုနီပြည်အခါယပြည်၌ယုံကြည်သောသူအပေါင်းတို့အားသင်တို့သည်ပုံတက်သည့်ပြည်သောသူဖြစ်ကြ၏။အဘယ်သို့နည်းဟုမူကားတင်တို့ထံကသခင်ဖျား၏နှုတ်ကပတ်တရားတော်အတန်ဒီမာကီဒိုနီပြည်အခါယပြည်၌ကြော်စောသည်တာမကဘုရားသခင်ကိုတင်တို့ယုံကြည်ခြင်း၏တည်င်းသည်အယက်ယက်တို့၌နှံ့ပြားလေ၏တို့ဖြစ်၍ငါတို့သည်တစုံတစ်ခုကိုမျှပြောเสียအကြောင်းမရှိငါတို့သည်တင်တို့အထဲသို့အဘယ်သို့ဝင်ကြသည့်အကြောင်းအရာကိုသူတို့သည်ကိုယ်တိုင်ကြားပြောကြ၏အသက်နှင့်ပြည့်စုံလျက်မနောမူသောဘုရားသခင်၏အမှုတော်ကိုတင်တို့သည်ဆောင်ခြင်းငှာ၎င်းရုပ်လက်တန့်သောဘေးဒဏ်မှငါတို့ကိုကယ်နှုတ်သောသခင်ယေရှုတည်းဟုသောတည်ခြင်းမှဘုရားသခင်ထမြောက်စေတော်မူသောသားတော်သည်ကောင်းကင်ဘုံမှကြွလာတော်မူမိအရာကိုငတ်လှင့်ခြင်းငှာ၎င်းရုပ်တုစင်တုတို့ကိုပစ်ပယ်၍ဘုရားသခင်ထံတော်သို့ပြောင်းလဲကြသည့်အကြောင်းအရာကိုလည်းကြားပြောကြ၏တတလောနေဩရစာပရမဆောင်ခန်းကြီးနှင့်အငယ်တက်မှရှစ်ဤကိုယ်တို့ငါတို့သည်တင်တို့အထဲသို့ဝင်ခြင်းမှုသည်အချင်းဤမဖြစ်ကြောင်းကိုတင်တို့သည်ကိုယ်တိုင်သိကြ၏တင်တို့သိကြသည်နှင့်ညီငါတို့သည်ဖိလိပ္ပိမြို့၌ဆင်းရဲခြင်းနှင့်ညှင်းဆဲခြင်းကိုခံပြီးမှဘုရားသခင်ကိုအမိပြု၍ကြီးစွာသောတိုက်လှန်ခြင်းနှင့်တကားဘုရားသခင်၏အေးဝံဂလိတရားကိုတင်တို့အားရဲ့ရင်စွာဟောပြောကြ၏ငါတို့သည်မှားယွင်းခြင်းညှဉ်းညူးခြင်းလှည့်ပြားခြင်းအပြင်တင်တို့ကိုတိုက်တွန်းသွေးဆောင်ကြသည်မဟုတ်အေးဝံဂလိတရားကိုစောင့်ထိုက်တော်သူဟုငါတို့ကိုဖျားသခင်လက်ခံတော်မူသည်နှင့်အညီလူကိုနှစ်သက်စေကဲ့သို့မဟုတ်ငါတို့စိတ်နှလုံးကိုစစ်ကြောစုံစမ်းတော်မူသောဖျားသခင်ကိုနှစ်သက်စေတကဲ့သို့ဟောပြောကြ၏အဘယ်သို့နည်းဟုမူကားတင်တို့တိကြသည်နှင့်ညီငါတို့သည်ချုံမော်သောစကားကိုတခါမျှမတုံဝှက်ထားသောလောဘစိတ်အလင်းမရှိကြောင်းကိုဘုရားသခင်သည်ငါတို့တက်တည်ဖြစ်တော်မူ၏ထိုမှာတပါခရစ်တော်၏တမန်တော်ဖြစ်၍လေးသောဝန်ကိုတင်ပိုင်တော်လဲလူပေးသောဘုံတရေကိုတင်တို့တွင်မရှာအခြားသောသူတို့တွင်လည်းမရှာဘဲတင်တို့တွင်ဖြင်းခြင်းစွာပြုကြ၏တင်တို့ကိုချစ်သောကြောင့်လူထင်းသည်မိမိသူငယ်ကိုကျွေးမွေးပြုစုတကဲ့သို့ငါတို့သည်တင်တို့ကိုနှမျောစုံမဲ့ခြင်းနှင့်တကားဘုရားသခင်၏အင်္ဂလိတရားကိုမျှမကကိုအသက်ကိုပင်ပေးခြင်းသောစေတနာစိတ်ရှိကြ၏အငယ်ကိုမှဆက်နှင့်ဤကိုယ်တို့ငါတို့သည်ပင်မန်းစွာလှုပ်ဆောင်၍ကြိုးစားအားထုတ်ကြောင်းကိုတင်တို့မှတ်မိကြ၏တင်တို့တွင်တယောက်ကိုမျှမတောက်ရှက်ခြင်းဟာငါတို့သည်နှိမ့်ညံ့လှုပ်ဆောင်လျက်ဘုရားသခင်၏အင်္ဂလိတရားကိုတင်တို့အားဟောပြောကြ၏မိမိနိုင်ငံတော်နှင့်ဘုန်းတော်တည်းသို့တင်တို့ကိုခေါ်သွင်းတော်မူသောဘုရားသခင်နှင့်အထိုက်အလျောက်တင်တို့သည်ကျင့်ဆောင်စေခြင်းဟာ
အဖသည်မိမိသားတို့ကိုပြုတကယ်သို့ငါတို့သည်တင်တို့ရှိသည်မြတ်ကိုအဘယ်သို့တိုက်တွန်းတွေးဆောင်၍မှားထားသည်ကိုတင်တို့သိကြသည်နှင့်ညီယုံကြည်ခြင်းသို့ရောက်သောတင်တို့တွင်ငါတို့သည်အဘယ်သို့တန်ရှင်းဖြောက်မှတ်လျက်အပြစ်တင်ခွင့်နှင့်ကင်းလွတ်လျက်နေကြသည်ကိုတင်တို့သည်တက်တည်ဖြစ်ကြ၏ဖျားသခင်သည်လည်းတက်တည်ဖြစ်တော်မူ၏အငယ်73မှ76ငါတို့ဟောပြောသောဘုရားသခင်၏နှုတ်ပတ်တရားကိုတင်တို့သည်ခံယူကြသောအခါလူ၏နှုတ်ထွက်စကားကိုမခံမြူဘဲဘုရားသခင်၏နှုတ်ပတ်တော်အမှန်ဖြစ်သည်နှင့်အညီယုံကြည်ခြင်းသို့ရောက်သောတင်တို့အထက်၌ပြုပြင်သောဘုရားသခင်၏နှုတ်ပတ်တရားကိုခံယူကြသည့်အကြောင်းအရာကိုငါတို့သည်ထောက်၍ဘုရားသခင်၏ကျေးဇူးတော်ကိုအစင်မပြတ်ချီးမွမ်းကြ၏အဘယ်သို့နည်းဟုမူကားယူဒာပြည်၌ယေရှုခရစ်၏ဘာသာကိုခံယူသောဗျာဒခင်၏တင်းဝင်သူတို့သည်ယူဒလူတို့လက်မှဆင်းရဲခံရသကဲ့သို့ညီကိုတို့တင်တို့သည်မိမိတို့အမျိုးသားချင်းတို့လက်မှထိုနည်းတူခံရသောအပြင်ယူဒပြည်၌ရှိသောတပည့်တော်ကဲ့သို့တော်သူဖြစ်ကြ၏ယူဒလူတို့သည်သခင်ယေရှုမှဆက်၍ပရောဖက်များကိုအသေးသက်ကြပြီငါတို့ကိုလည်းနှင်းဆဲကြပြီဗျာဒခင်၏အလိုတော်သို့မလိုက်ခတ်သိန်းသောလူတို့နှင့်ဆန့်ကျင်ဘက်ဖြစ်ကြ၏တပားမျိုးသားတို့သည်ကယ်တင်ခြင်းသို့ရောက်စေခြင်းငှာငါတို့သည်ဟောပြောကြသည်ကိုထိုသူတို့သည်စီးတား၍မိမိတို့အပြစ်ကိုအစင်ပြည့်စုံစေကြ၏သူတို့အပေါ်၌အမျက်တော်သည်အကုန်စင်ရောက်ရ၏အငယ်၁၈မှ၂၀ဤကိုယ်တို့ငါတို့သည်စိတ်နှလုံးအားဖြင့်မဟုတ်ကိုယ်အားဖြင့်သာတင်တို့နှင့်ခဏကွာဒီရှိသောတင်တို့မျက်နာကိုမြင်ခြင်းကအလွန်လွန်သောစိတ်နှင့်သာ၍ကြိုးစားအထုတ်ကြ၏ထို့ကြောင့်ငါပေါလုသည်တင်တို့ရှိရာသို့လာခြင်းကနှစ်ချိန်မြောက်အောင်အလိုရှိတော်လေစာရန်သည်စီးတားလေ၏ငါတို့မျောလင်းခြင်းအကြောင်းဝမ်းမြောက်ခြင်းအကြောင်းဝါကြွားခြင်း၏ဥယျာတရဖူကအဘယ်သို့သောအကြောင်းရန်ဤငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါရှေ့တော်၌တင်တို့သည်ထိုးထိုးသောအကြောင်းအရာဖြစ်ကြသည်မဟုတ်လောတင်တို့သည်ငါတို့၏ဘုံတရေငါတို့၏ဝမ်းမြောက်ခြင်းအကြောင်းဖြစ်ကြသည်တတလောနိဩဝရစာပထမဆုံးခန်းကြီး3အငယ်1မှ5ထိုးကြောင့်ငါသည်တပံမအောင်နိုင်သောအခါအာသင်မြို့၌တယောက်တည်းကြံရစ်၍နေခြင်းငှာအလိုရှိခရစ်တော်၏ဧဝံဂေလိတရားကိုဟောပြော၍ဘုရားသခင်၏အမှုတော်ကိုလှုပ်ပေါ်ဆောင်ပက်ဖြစ်သောငါ့ညီတိမောသေကိုလွှတ်လိုက်၏ငါတို့ခံရသောဆင်းရဲခြင်းကြောင့်အဘယ်သူမျှမလွေ့လျော့မိအကြောင်းတင်တို့ကိုမြဲမြံစေ၍ယုံကြည်ခြင်းအရာ၌တင်တို့ကိုတိုက်တွန်းနှိုးဆော်စေခြင်းငှာသူကိုငါလွှတ်လိုက်၏ထိုဆင်းရဲခြင်းကိုခံစေမိအကြောင်းငါတို့ကိုခံထားတော်မူသည်ဟုတင်တို့ကိုယ်တိုင်သိကြ၏အဘယ်သူနည်းဟုမူကားငါတို့သည်ဆင်းရဲခြင်းကိုခံရလိမ့်မည်ဟုတင်တို့နှင့်အတူရှိစဉ်ကငါတို့ပြောနှင့်ကြပြီထိုတို့ပြောသည့်အတိုင်းဖြစ်သည်ကိုတင်တို့သည်လည်းသိကြ၏စုံစမ်းတွေးဆောင်တတ်သောသူသည်တင်တို့ကိုစုံစမ်းတွေးဆောင်သည်ဖြင့်ငါတို့ပင်မန်းစွာလှုပ်ဆောင်ခြင်းအမှုသည်အချင်းဤဖြစ်မည်ဟုဆိုရင်၍မအောင်နိုင်သောအခါတင်တို့၏ယုံကြည်ခြင်းကိုတိလိုသောငါငါစီလှုပ်၏ငယ်ချုံမှ30ယခုမူကားတိမောသေသည်တင်တို့ထံကပြန်လာ၍တင်တို့၏ယုံကြည်ခြင်းနှင့်ချစ်ချင်းတည်တည်ဟူ၍၎င်းငါတို့သည်တင်တို့ကိုလွမ်းတကယ်သို့တင်တို့သည်ငါတို့ကိုလွမ်း၍အစင်မပြတ်ကောင်းမွန်စွာအောင့်မေ့ကြသည်ဟူ၍၎င်းဝမ်းမြောက်စရာတည်င်းကိုကြားပြောသည်ရှိသောညီကိုတို့ငါတို့သည်အရာရာ၌ဆင်းရဲ၍ခက်ခဲစွာခံရသည်တွင်တင်တို့၏ယုံကြည်ခြင်းအပြင်တတ်တာခြင်းတို့ရောက်ကြ၏ယခုမှတင်တို့သည်သခင်ဖျား၌တီကြီးလင်ငါတို့သည်အသက်ရှင်ကြ၏ငါတို့ဤဖျားသခင်ရှိ၌တင်တို့ဤအကြောင်းကြောင့်ငါတို့ခံရသောဝမ်းမြောက်ခြင်းအပေါင်းကိုထောက်၍တင်တို့အကြောင်းကြောင့်ဖျားသခင်ကျေးဇူးတော်ကိုအဘယ်သို့ဆန့်နိုင်သနည်းတင်တို့မျက်နှာကိုမြင်၍တင်တို့ယုံကြည်ခြင်းလူလီသေးသမျှကိုစုံလင်စေမိအကြောင်းငါတို့သည်နေညာမပြတ်အလွန်တရာဆုတောင်းပတနာပြု၍နေကြ၏အငယ်၁၁မှ၁၂တင်တို့ရှိရာသို့ငါတို့သွားရာလမ်းကိုငါတို့အဖအကြီးဟုသောဖျားသခင်နှင့်ငါတို့သခင်ယေရှုခရစ်သည်ပြင်ဆင်တော်မူပါစေသောထိုသခင်သည်မိမိတန်ရှင်းသူအပေါင်းတို့နှင့်အတူကြွလာတော်မူသောအခါ
ငါတို့အဖသည်ဟုသောဖျားသခင်ရှိမှအပြစ်တင်ခွင့်နှင့်ကင်းလွတ်သောတင်တို့၏စိတ်နှလုံးကိုကိုရောသည်တန်ရှင်းခြင်းပါရမီ၌မြဲမြံခိုင်ခန့်စိတ်သောငါငါတို့သည်တင်တို့ကိုချစ်တကယ်သို့တင်တို့သည်အချင်းချင်းကို၎င်းသူတစ်ပါးအပေါင်းတို့ကို၎င်းချစ်၍ချစ်ချင်းမေတ္တာနှင့်အတူသဖြင့်ကြွယ်ဝပြည့်စုံမိအကြောင်းသခင်ဖျားပြုတော်မူပါစေသောတတလောနေဩဝါဒစာပရမဇွန်ကန်ကြီးလေးအငယ်1မှ8ကျွင်းသေးသောစကားဟုမူကားညီကိုတို့တင်တို့သည်အပေတို့ကျင့်ရမည်ဖျားသခင်ကိုအပေတို့နှစ်သက်စေရမည်ကိုငါတို့ထံ၌နီးခံကြသည်နှင့်ညီတိုးပွား၍ကျယ်ဝပြည့်စုံမည်အကြောင်းသခင်ယေရှုကိုအမိပြုလျက်ငါတို့သည်တောင်းပန်၍တိုက်တွန်းသွေးဆောင်ကြ၏အဘယ်သို့သောပညာတို့ကိုသခင်ယေရှု၏အခွင့်တော်နှင့်ငါတို့သည်အပ်ပေးသည်ကိုတင်တို့သိကြ၏ဘုရားသခင်၏အလိုတော်ဟုမူကားတင်တို့သည်မတရားသောမေထုံကိုကျင်းဆောင်၍တန်ရှင်းစေခြင်းက၎င်းဘုရားသခင်ကိုမသိသောသာသနာပလူတို့သည်ကိလေသာတက်မဲ့ခြင်းရှိတကယ်သို့မရှိတင်တို့အပေါင်းသည်တန်ရှင်းခြင်းအထရေတင့်တယ်ခြင်းနှင့်မိမိကိုယ်ကိုမိမိထိမ့်တက်စေခြင်းက၎င်းဤအမှုရာ၌လွန်ကျူး၍ညီကိုယ်ကိုပရိယအဖျင်မပြစ်မှားစေခြင်းက၎င်းအလိုတော်ရှိ၏ငါတို့သည်အထက်ကဟောပြော၍တစ္ဆာပေးနှင့်သည့်အတိုင်းသခင်ဖျားသည်ထိုသို့သောပြစ်မှားခြင်းကိုခံသောသူအပေါင်းတို့ပြန်၌တရားစီရင်တော်မူလိမ့်မည်ဖျားသခင်သည်ညင်ညူးစေခြင်းကငါတို့ကိုခေါ်တော်မူသည်မဟုတ်တန်ရှင်းစေခြင်းကခေါ်တော်မူ၏ထို့ကြောင့်ငါတို့ကိုညင်းပယ်သောသူသည်လူကိုယ်သာညင်းပယ်သည်မဟုတ်ကိုရော၏တန်ရှင်းသောဝိညာဉ်တော်ကိုငါတို့အားပေးတော်မူသောဖျားသခင်ကိုညင်းပယ်ကြည်အငယ်9မှ12ညီကိုချင်းချစ်ချင်းအရာကိုတင်တို့အားရည်ရွယ်ပေးလိုက်เสียအကြောင်းမရှိဘယ်ကြောင့်ဤဟုမူကားတင်တို့သည်အချင်းချင်းချစ်စေခြင်းကဘုရားသခင်ဆုံးမတွင်တင်တော်မူသောသူဖြစ်ကြ၏ထိုမြမကမာကေဒိုနိပြည်တွင်အရရ၌ရှိသောညီကိုအပေါင်းတို့ကိုထိုသို့ပြုကြ၏သို့တော်လည်းညီကိုတို့တင်တို့သည်တိုးပွား၍ကြွယ်ဝပြည့်စုံမည်အကြောင်းနှင့်ပြင်ပလူတို့ရှိ၌လျှောက်ပတ်စွာခြင်း၍အဘယ်မျှမလိုရအောင်ငါတို့သည်အထက်ကမှားထားသည်နှင့်ညီညင်ဝတ်စွာနေ၍ကိုအမှုကိုဆောင်ရွက်လျက်ကိုလက်နှင့်လှုပ်ဆောင်ခြင်းကစေနာစိတ်နှင့်ကြိုးစားအားထုတ်မိအကြောင်းကိုငါတို့သည်တိုက်တွန်းတွေးဆောင်ကြ၏အငယ်73မှ78ညီကိုတို့မျှော်လင့်ခြင်းမရှိသောအခြားသူတို့သည်ဝမ်းနည်းတကယ်သို့တင်တို့သည်ဝမ်းမနည်းမိအကြောင်းအိပ်ပျော်သောသူတို့၏အမှုအရာကိုမတိပဲနေစေခြင်းမှာငါတို့အလိုမရှိယေရှုသည်တေပြီးမှတပံထမ်းမြောက်တော်မူသည်ကိုငါတို့သည်ယုံလျှင်ထိုနည်းတူယေရှု၌အိပ်ပျော်သောသူတို့ကိုလည်းထိုသခင်နှင့်အတူဖျားသခင်ပို့ဆောင်တော်မူလိမ့်မည်သခင်ဖျား၏ဗျာဒိတ်တော်အားဖြင့်တပံငါတို့ဆိုသည်ကားသခင်ဖျားကြွလာတော်မူသောအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့၏အရင်ဦးနေရာကျရကြမည်မဟုတ်သခင်ဖျားသည်ကြွေးကြော်ခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဖျားသခင်ဤတပိုးတော်ကိုမှုတ်ခြင်းနှင့်တကားကောင်းကင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌တည်လွန်သောသူတို့သည်အူထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်အာကာသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကားမိုးတိမ်ပေါ်သို့ခြိဆောင်ခြင်းကိုခံရသောအားဖြင့်သခင်ဖျားနှင့်အတူအစင်မပြတ်နေရကြလိမ့်မည်တို့ဖြစ်၍ဤစကားများအားဖြင့်အချင်းချင်းတယောက်ကိုတယောက်တက်တာစေကြလော့တက်တာလောနေဩဝါဒစာပရမဇွန်ခန်းကြီး9အငယ်1မှ17ဤကိုယ်တို့ကကလအချင်းများကိုတင်တို့အားရည်၍ပေးလိုက်เสียအကြောင်းမရှိဘယ်ကြောင့်ဤဟုမူကားတခိုးသည်ညအခါလာတကဲ့သို့တခင်ဖျား၏နေ့ရက်သည်လာလိမ့်မည်ကိုတင်တို့သည်တေချာစွာသိကြ၏ညီငုတ်ချင်းရှိ၏ဘေးအန္တရာယ်နှင့်ကင်းလွတ်၏ဟုဆိုစဉ်တွင်ကိုဝန်ဆောင်သောမိန်းမ၌တားဖွာခြင်းဝေဒနာရောက်တဲ့သို့သူတို့အပေါ်၌လှင်မြန်စွာသောပျက်စီးခြင်းရောက်၍လွတ်ခြင်းအခွင့်မရှိကြ။တို့တော်လည်းညီကိုတို့ထိုနေ့ရက်သည်တခိုးကဲ့သို့တင်တို့အပေါ်သို့ရောက်လာမည်အကြောင်းတင်တို့သည်မှောင်မှိုက်၌နေကြသည်မဟုတ်တင်တို့အပေါင်းသည်အလင်းဤသားနေဤသားဖြစ်ကြ၏ညဤသားမောင်မဤသားမဟုတ်
တို့ဖြစ်၍အခြားသောသူတို့သည်အိပ်ပျော်တကဲ့သို့ငါတို့သည်အိပ်မပျော်ဘဲတမာတိရှိ၍စောက်ချကုန်အံအကြောင်းမူကားအိပ်ပျော်သောသူတို့သည်ညအခါအိပ်ပျော်တတ်ကြ၏တည်ရည်တည်ရည်နှင့်ရင့်မှုသောသူတို့သည်လည်းညအခါရင့်မှုတတ်ကြ၏နေ၏သားဖြစ်သောငါတို့မူကားတမာတိရှိကြကုန်အံယုံကြည်ခြင်းချစ်ခြင်းဒီဟုသောယင်အုပ်တစားကို၎င်းကယ်တင်ခြင်းသို့ရောက်မည်ဟုမျှော်လင့်ခြင်းဒီဟုသောတန်ခမောက်လုံးကို၎င်းဝတ်ဆောင်ကြကုန်အံအမျက်တော်ကိုခံစေခြင်းကဘုရားသခင်သည်ငါတို့ကိုခံထားတော်မူသည်မဟုတ်ငါတို့သခင်ယေရှုခရစ်အားဖြင့်ကယ်တင်ခြင်းကိုပိုင်ရစေခြင်းကခံထားတော်မူ၏ငါတို့သည်နိုးလျက်ရှိသည်ဖြစ်စေအေးပျော်သည်ဖြစ်စေထိုသခင်နှင့်တူအသက်ရှင်မည်အကြောင်းငါတို့အဖို့အသေးခံတော်မူပြီးထိုကြောင့်တင်တို့သည်ယခုပင်ပြုသည့်ဤတူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တိဆောက်ကြလောအငယ်စနေမှာနစနေလီထိုမှာပါညီကိုတို့တင်တို့တွင်အမှုတော်ကိုဆောင်ရွက်ခြင်းသခင်ဖျားခွင့်နှင့်အုပ်ဆိုးခြင်းတတိပေးခြင်းအမှုကိုပြုသောသူတို့ကိုတိမှတ်၍သူတို့ပြုသောအမှုကြောင့်မေတ္တာစိတ်နှင့်အလွန်ချစ်ခင်လေးမြတ်မြတ်အကြောင်းငါတို့သည်တောင်းပန်ကြ၏အချင်းချင်းအသင့်အသင့်နေကြလောတဖန်တုံညီကိုတို့မတရားစွာပြုသောသူတို့ကိုတတိပေးကြလောစိတ်ငယ်သောသူတို့ကိုအားပေးကြလောအာနယ်သောသူတို့ကိုထောက်မှကြလောခတ်သိမ်းသောသူတို့အားရှည်သောစိတ်ရှိစေကြလောသူတစ်ပါး၌အဘယ်သူမျှရန်တုံမမူစေခြင်းငှာတတိပြု၍အချင်းချင်းတို့၌၎င်းခတ်သိမ်းသောသူတို့၌၎င်းကာလအစဉ်ကြိုးစား၍ကျေးဇူးပြုကြလောအစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလောမချမ်းမလန့်ဆုတောင်းပတနာပြုကြလောအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထိုတို့ကျင့်စေခြင်းငှာယေရှုခရစ်၌ဖျားသခင်အလိုတော်ရှိ၏ဝိညာဉ်တော်၏အရှင်ကိုမငြိမ့်စေကြနှင့်ပရောဖက်ပြုခြင်းကိုမထီမဲ့မြင်မမှတ်ကြနှင့်ခတ်သိမ်းသောအရာကိုစုံစမ်း၍ကောင်းသောအရာကိုအမြဲကင်ဆွဲကြလောမကောင်းသောအမှုအမျိုးမျိုးရှိသမျှကိုရှောင်ကြလောငြိမ်သက်ခြင်း၏ရှင်ဘုရားသခင်ကိုတော်တိုင်လည်းတင်တို့ကိုအကုန်စင်တန်ရှင်းစေတော်မူပါစေတော်ငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါတင်တို့၏ကိုယ်ခန္ဓာစိတ်ဝိညာဉ်အပေါင်းကိုအပြစ်တင်ခွင့်နှင့်ကင်းလွတ်စေခြင်းဟာဆောင်မတော်မူပါစေသောတင်တို့ကိုခေါ်တော်မူသောသူသည်တစ္ဆာနှင့်ပြည့်စုံသည်ဖြစ်၍ထိုသို့ပြုတော်မူလိမ့်မည်အငယ်25မှ28ညီကိုတို့ငါတို့အဖို့ဆုတောင်းကြလော့ညီကိုအပေါင်းတို့ကိုတန်ရှင်းသောနန်းခြင်းနှင့်နှုတ်ဆက်ကြလော့ဤစာကိုတန်ရှင်းသောညီကိုပေါင်းတို့အားဖတ်စေခြင်းငှာသခင်ဖျားကိုတိုင်တည်၍ငါသည်တင်တို့ကိုဒိဋ္ဌံတစ္ဆာပေး၏ငါတို့သခင်ယေရှုခရစ်ယေရှုတော်သည်တင်တို့၌ရှိစေတည်းအာမင်တက်တာလောနိဩဝရစာပရမဆောင်ပြီ၏